ดังไหวก็เลียเนี่ยไตผู้ตวาดไอ้คํามาช้างตช้างกูตูเผยออกมาเลยสรเอาไอ้ช้างนี้กูตูซินพี่่ออกมาจันษาบาเปยเลยสรไอ้ช้างนี้ก็เด้ช้อตัวจောက်เคงาลุงกูกอกพี่ออกมาโกลิอัสชีกูตวาดเลยลูกเปยเลยสรดีจောက်เคบ่เนาะ ဆွေချမ်းသမားတိချာပြောထားတယ်ချောသောကြောက်ငါးလုံးလို့ပြောထားတယ်ဆွေရောချောင်းနှဲမှာကြောက်ခဲတွေအများကြီးရှိတယ်ဆွေရောကျမ်းနဲ့ကြောက်တွေလည်းရှိတယ်နော်မကျမ်းတကြမ်းကြောက်တွေလည်းရှိတယ်ဆွေအဲ့ဒီအแทးမှာဓဝေကသီးသန့်ဒီချောမောလှပါတဲ့ဒီကြောက်တုံးလို့တွေကိုရွေးကောက်ပြီးတော့မှနော်ဂိုလျက်ကိုဒါဖြစ်တာဖြစ်တယ်တော့ဒီ ကျွန်တော်ညီကိုခွံ့မြတ်တသက်တဲ့ခန်းနေသူရဲ့တစ်ချိန်တုန်းကမလမပါတဲ့ကြောက်တုံးလေးပေါ့နော်ဒီတော့ဖျားသခင်အအုံပြူတဲ့ချိုးတဲ့ကြောက်တုံးလေးတွေဖြစ်လာတယ်ဆိုတော့တစ်ချိန်တုန်းကတော့အရန်ကျမ်းပါတယ်နော်ကျွန်တော်ဘွားညီလေးတစ်ချိန်တုန်းကအရန်ကျမ်းပါတယ်သူကတော့ရက်သမားကျွန်တော်ကလည်းမဖိုးသမားပါကျွန်တော်ဆေးကိုနှစ်ပောင်းမြောင်းပါဆိုတော့သုံးဆွဲခေတာတကယ်တော့ဒီညမှာဆေးသမားတွေရက်ခွင့်မရှိပါဘူးရက်သမားတွေဒီဆေးမေါ်မှာတက်လာခွင့်ဘယ်လို့မှအကြောင်းအရင်မရှိပါဘူး ဒါဘုရားကသူ့ရဲ့မြတ်တာနဲ့အဲကျွန်တော်တို့ကိုလှပအောင်ချောလာအောင်ဒီနေ့စင်ပေါ်တင်လာလဲဘုရားပဲဖြစ်ပါတယ်။တချင်တော့ကျွန်တော်တို့က platform မှာပဲအိတ်တဲလူတွေပါ။နော် platform ကလူတွေဘယ်သူဘလို့မှစင်ပေါ်ရောက်လာစရာအကြောင်းမရှိဘူး။ဒါပေမဲ့ကျမ်းစာတစ်ချက်ကပြောပါတယ်။စင်ရသောသူကိုမြေမုံလေးကချီမြောက်ပြီးတော့มาတဲ့မင်းသားတို့နဲ့အတူထိုင်ရသောအခွင့်ကိုပေးတယ်ဘုရားသခင်ဖြစ်တယ်။ hallelujah เอ่อแล้วรอบหน้าก็เปลี่ยนจีนเนาะอะยังอายะเสียกันมาเลยพระยาจารย์เจ๊ซู่รอตะตะจ้าวดิคืนนี้ดีเนี่ยมาเราเจอพวกยะขวัญยาล่ะဖြစ်ပါတယ်นัมเบอร์4ဆိုတာကဘာဘာမာအရန်ကောင်းတဲ့မှုည့်ဆေဝါတစ်ခုဖြစ်ပါတယ်ဆိုတော့နัมเบอร์4တုံးဆွဲပို့တဲ့လူတွေဒီเจ้าของကောင်းတည်ပါတယ်အဲ့တော့နัมเบอร์4မကောင်းဘူးလို့ပြောတဲ့လူတွေကျွန်တော်เนเน่တိုက်လိုက်တာเนี่ยသူအရန်ကောင်းတယ်လို့ပြောมาဖြစ်ပါတယ်ဆိုတော့အရန်ကောင်းပါတယ်တကယ်ကောင်းပါတယ်တကယ်ကောင်းပါတယ် နော်ဒီဒီကဘာပေါ်မှာဆိုရင်အောင်မြင်တဲ့လူတွေနာမည်ကြီးတဲ့လူတွေပတ်စံရှိတဲ့လူတွေပဲသုံးဆွဲနိုင်တဲ့ဝိဆေဝါတကူဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာတော့ဒါတိကျတဲ့အတိုင်းပဲเนาะမြန်မာနိုင်ငံအရန်ပေါ်တဲ့နိုင်ငံဖြစ်တယ်ကျွန်တော်တို့ရှမ်းပြည်မှာနေတော့เนาะအများဖြစ်ဒီအရာကိုကျွန်တော်တို့တော့သုံးဆွဲတဲ့ဒီဘိတ်ဖြူတွေဘိတ်မဲတွေဒီ tablet တွေပေါ့နော်ယာမတွေကျွန်တော်တို့ဒါဒီကျွန်တော်တို့အကြီးအကျယ်သုံးဆွဲခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီအခြေအနေတွေကနေခရစ်တော်နဲ့တွေ့ပြီးကျွန်တော်တို့အသက်တာပြီးောင်းလဲလာတာဖြစ်တယ်ဒါကြောင့် နံပါတ်4ကိုကျွန်တော်အချိန်အချိန်ကြိုးစားပြီးတော့မှဖြစ်ပါလေတခါမှမပြတ်ပါဘူးဆိုဆေးရုံတက်တဲ့အချိန်တို့ဆေးထိုးပြီးတော့မှဖြစ်တဲ့အချိန်လောက်ပဲဆေးအချိန်เนี่ยသူကမတော့ဖြစ်တာပဲရှိတယ်ဒါပေမဲ့ဆေးရုံကဆင်းတာเนี่ยပြန်တော့ပါတယ်เนาะဆိုနောက်ဆုံးဆေးရုံကတော့ license ထုတ်ပေးပါတယ်เนาะအဲ့ license ကျွန်တော်ရထားပါတယ်အဲ့ license ရရင်နံပါတ်4လမ်းမေးมาထိုးနေလေရဲရလာဖမ်းလို့မရဘူးလာဖမ်းအဲ့ဒီကတ်ထုတ်ပြလိုက်ရင်ရဲရခေါ်တော့လို့မရဘူးဆိုတော့အဲ့ဒီအချိန်၄ ठी ကျွန်တော်က ဝဲ၄ဒီဂရီတွေရထားတာပါကုန်လို့တွေအရန်ထွက်တာပါတယ်ဆိုတော့အရန်ကောင်းတယ်အရန်ကောင်းတယ်နော်ကျွန်တော်ရှင်းညာနေတာတော့မဟုတ်ပါဘူးဘယ်လိုပြောရမလဲမသိဘူးဖြစ်နေတယ်ဘယ်လိုမှမဖြစ်နိုင်ဘူးဖြစ်เสียလဲအကြောင်းမရှိဘူးဒါတော့ကောင်းနေအရာဒါပေမဲ့ဒီနေ့ကျွန်တော်ဘာကြောင့်ပြတ်သွားသလဲဆိုရင်နံပါတ်4တဲ့ကောင်းတဲ့ယေရှုကိုရရလို့ဖြစ်တယ်အာမင်နံပါတ်4တဲ့အစပေါင်းတားပေါင်းမြောက်များဆိုတာကောင်းတဲ့အရှင်ကိုရရလို့ဖြစ်တယ် တော့ဒီနေ့ကျွန်တော်နံပါတ်4တမမဟုတ်တော့ဘူးတွေ့လဲကျွန်တော်သုံးဆွဲစရာအကြောင်းရှိဘူးဘာကြောင့်လဲဖယားကကျွန်တော်နဲ့တူရှိတယ်ဒီနေ့တစ်ချိန်တော့မလှပတဲ့အကြုံတုံးလေးတွေဖြစ်တယ်ဒီကနေ့အယံလှပတဲ့ချောမောတဲ့အကြုံတုံးလေးတွေဒီနေ့ပြန်ဖြစ်လာတယ်အဲအကြုံတုံးလေးတွေကမလိုဖို့လဲဆိုရင်လမ်းမေးမှာတန်းပုံထားလို့မဟုတ်ဘူးလှပတဲ့အိမ်တလုံးဆောက်ဖို့ဖြစ်တယ်လှပတဲ့အိမ်တလုံးကိုလိုက်ဆောက်နေတာဖြစ်တယ်ဒီနေ့အသက်တာအဖြစ်တရားဟောနေတာဖြစ်တယ်ကျွန်တော်တို့အယက်တော့ပါတယ်စိတ်လေးတော့ပါတယ်ကိုရံစားပါတယ် ทำไมแกလေးโซบาตอดล่ะเล่ตัวอ่อเกยินสรว่าโหเนาะตัวคุ้นอย่ายังซ้าเลยเนาะอย่างนี้เนาะอ่ะตั้วอ๋อเลยตั้วอ๋อหนีเยยด้อมมาพะย่าดองอ่างอ้ออ๋อตูซ้าบาดเลยพะย่ากะผันซึนแต่กะตั้วผิวนี่ล่ะเว้ยตัวพะย่าโอยีปะหนีๆนี่ยีปะแล้วพะย่าดองอ่างอ้อเลยสรแล้วตุยแซวลั่นจิงตะคูเบย แต่แม่เจื้อรู้บ่ทีนี้ตูแลไอ้บัวเนี่ยตูลොมยอกบ่ได้เนาะยัดไปตอกล้ําตอกล้าแล้วจู่ๆไม่ติดตอกบ่อู้สร้อเนาะญีกูคุมเนี่ยแล้วเราเจอตัวจริงๆได้เราสยากเนรุบ่าวสุเลยเนาะกูกเนรุบ่าวเลยด่ายังกูด่าดิฉิ่งโตอ่ะจั่นดันในบัวนี่บ่าวทีนี้တော့พระยาธิคอะต้องปุ๊ดได้ช่องแท้ก็ช้อได้จောက်แค่เล็กๆขึ้นมาเลยฮาเลลูยาไอ้ตัวพระศิษย์นามัสสวัสดีบ้งจิปาสิเราก็ အဖေကတော့ဘာမှလူမျိုးဖြစ်တယ်အမေကတော့တိုင်းရင်သားဝလူမျိုးဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကအတိုင်းမြုံထဲမှာတော့တော်တော်နေလာများတော့ပါနော်ဆိုတော့အဖေကဘိုးတော်ဘာသာဖြစ်တယ်အမေကတော့အမေကန်ခရီးရန်ဖြစ်တယ်ကျွန်တော်အသက်၁၆နှစ်မှာခရစ်တော်နဲ့တွေ့ပြီးအသက်တာပြောင်းလဲလာတာဖြစ်တယ်ဒီ၁၄လောက်ကနေ၁၆နှစ်လောက်ထိကကျွန်တော်မျိုးဝေဆောသားကောင်းဖြစ်သွားတယ်ဆိုတော့တော်တော်စိုးစိုးဝါဖြစ်တော့တာပေါ့နော်ကျွန်တော်တို့ဝဘီဒေတာမှာဆိုရင်ဒီဒီမျိုးဝေဆောအရန်ပေါ်တဲ့နေရာဖြစ်တယ်အဲ့ဒီနေရာမှာကျွန်တော်ကြီးပြင်းတဲ့ site တဲ့နေရာမှာဆိုတော့ နော်လုံးဝသားကောင်းဖြစ်သွားတယ်နောက်ဆုံးသေမဲအခြေအနေဒီဖြစ်သွားတယ်အဲရဲတဲမှာသွေးအန်တဲ့အဆင့်3ဖြစ်သွားတာလုံးဝမထနိုင်တော့ဘူးသေမဲနေ့ကိုစောင့်နေတဲ့အခြေအနေပါ၃လ၆လအတွင်းမှာနော်သေမဲလို့ဆရာဝင်းကထုတ်ပြန်လိုက်ပြီးသားဖြစ်တယ်ဆိုတော့အဲ့ဒီအခြေအနေတွေမှာဖခင်ရဲ့ကောင်းမြတ်ခြင်းကိုခံစားရတယ်ဖခင်ရဲ့ယေရှုခရစ်တော်ရဲ့အင်ဂျင်လီတရားကိုကြားတယ်အင်ဂျင်လီဟောရက်ဆရာကပဲယေရှုခရစ်တော်ကအနာရောဂါကြီးစေနိုင်တယ်ဆိုတဲ့ နကဘတ်တော်ဝေငါပြီးတော့မှစီလုပြီးတော့မှဆွတ်တောင်းပေးလိုက်တာလုံးနေတဲ့အနှစ်90အဖြစ်ပါတယ်ဆိုတော့ဒေးမှာဖြစ်တယ်တကယ်လည်းဒီတော့မှာအေးရတယ်မှာလဲနေတယ်ဒါပေမဲ့ဘုရားတကူကကျွန်တော်အထက်မှာရောက်လာတဲ့ခါမှာအသည့်ပြင်းခံရတယ်ကျွန်တော်အဆုတ်တွေဒီနေ့အသည့်ဖြစ်လာတယ်အဆုတ်တွေကယူလို့မရတော့ပါဘူးကျွန်တော်နှလုံးတွေကြောက်ကတ်တွေဘာမှမကောင်းတော့ဘူးမှု့ සේ ဝါကစားပလိုက်တာ ဝိစီဝါကစားလိုက်တဲ့ခါမှာကျွန်တော်ဒီကုလုံးဘာမှယူစရာမရှိတော့ကျွန်တော်ဟာသေမတ်နေကိုစောင့်နေရတဲ့လူနာတယောက်ပါကျွန်တော်သေညိုင်းနေမြင်လာပြီကျွန်တော်အခောင်းလေးကိုမြင်လာပြီကျွန်တော်သေဖို့အားလုံး ready ဖြစ်နေပြီအဲ့ဒီအချိန်လေးတည်းမှာခရီတော်နဲ့တွေ့လာဖြစ်တယ်ခရီတော်ကနေကြီးကနေကေတင်ပေးနိုင်ပြီကငါ့ညီမရဲ့ယောဂါကိုလည်းပေးပြောင်းလိုက်တယ်လို့ရှင်းဟောခဲ့ပါတယ်ကျွန်တော့်အတွက်အများဆိုင်ဟောစရာတခုဖြစ်လာတယ်ဒါနဲ့အဲ့ဒီဆရာကဆူတောင်းပြီးတော့မှပြန်သွားတာဖြစ်တယ် ဒီနေ့ကျွန်တော်မေစုလို့ရှိမှာအနည်းနဲ့ဆယ်ရှိပါပြီအာမင်ဒီနေ့ကျွန်တော်အဆုတ်အသက်နှလုံးအသက်ခြေကက်အသက်အရေပြားအသက်မျက်လုံးအသက်အုံနှောက်အသက်တွေဒီနေ့ရက်နေတာဖြစ်တယ်ကျွန်တော်ရဲ့ကလီစာတွေကလွန်ခဲ့တဲ့အနည်းနဲ့ဆယ်တွေကတည်သွားပြီဘာမှယူလို့မရတော့ဘူးဒီနေ့ဖရာရဲ့တကူတော်နဲ့ဒီနေ့ရက်နေတာဖြစ်တယ်ဖရာကအသက်ရှင်တဲ့ဖရာဖြစ်တယ်ကျွန်တော်တို့ကကျမ်းမာစီတဲ့ဖရာဖြစ်ပါတယ်အာမင်ဒီနေ့ဒီနေရာမှာဒီလိုတက်သိကံဝဲရဲအတွက်ဖရာတိရှင်ချီးစွတ်ချီးမွမ်းပါတယ်ဖရာရှင်နာမသာကြီးပုံကြည်ပါစေ โอเคเจรจากบาวจังค้านจี้เล่ကိုချီတဲ့ခါမှာ gain na ne abila จောင်းကိုကျွန်တော်တို့တွေ့ရပါတယ်။ဒီจောင်းကိုကျွန်တော်တို့အားလုံးသိပါတယ်။ညီကိုညောက်ဘုရားသတ်မှတ်ထားတဲ့နေရာကိုသွားတယ်။ဘုရားရဲ့အချိန်ရောက်တဲ့ခါမှာတို့ဘုရားသခင်ရှီကိုသွားကြတယ်။ကျွန်တော်တို့ဒီဖြစ်ဖြစ်အားလုံးသိတယ်။ ဘုရားရှိခိုးသွားတဲ့အခါမှာကိုင်းနာကအကြီးဖြစ်တယ်။အာဗီလာကတော့အငယ်ဖြစ်တယ်။ကိုင်းနာတော့သူခြံလုံငန်းကိုလုပါတယ်။အာဗီလာတော့မွေးမြူရေးလုံငန်းကိုလုတယ်။သူတို့အချင်းစီးတဲ့အခါမှာဘုရားတတ်မှတ်ထားတဲ့အချင်းစီးတဲ့အခါမှာဘုရားရှိခိုးသူသွားတယ်။သူတို့ဒီဖြစ်ပျက်သီးတယ်။ကိုင်းနာကတော့သူ့ခြံထဲကအကောင်းဆုံးသောအသီးနှံကိုပူဇော်တယ်။အာဗီလာကတော့အကောင်းဆုံးသောသိုးဆီကို ဘူးโซပါတယ်တင်ဖျားသခင်ကကိုင်းနာဘူးဆိုတဲ့အရာကို reject ထုတ်လိုက်တယ်အဘီလောက်ဆိုတော့လက်ခံပါတယ်ကျွန်တော်ဒီ hari ရကအများကြီးဖြစ်ညင်းပွားစရာတွေဖြစ်တယ်တခြားဘာသာတရားမှာလည်းဒီဓာရီကိုဖတ်ပြီးတော့မှလောင်သလိုပြောင်းလိုမေးတဲ့မေးခွန်းတွေလည်းရှိပါတယ်မင်းတို့ကိုကိုွယ်တဲ့ဖျားကအသီးပြီးတော့လက်မခံဘူးအသာပြီးတော့လက်ခံတယ်ဒါကြောင့်မင်းတို့ဖျားကအသီးမကြိုက်ဘူးအသာကြိုက်တယ် ဖះဖြစ်သလားဆိုတော့မိဂုံးนี่ကျွန်တော်တို့အများကြီးဖြေခဲ့ပူပါလေအဲ့တော့ဖះကအသီးပေးလို့ညင်းပေတာလေမဟုတ်ပါဘူးအသာပေးလို့လက်ခံတဲ့ဖះလည်းမဟုတ်ပါဘူးဒါကမြင်ရတဲ့အရာတွေပဲဖြစ်ပါတယ်ဖះကမြင်ရတဲ့အရာပုံမှာဘယ်တော့မှအလုပ်မလုပ်ပါဘူးဘယ်တော့မှမြင်ရတဲ့အပေါ်မှာအလုပ်လုပ်တဲ့ဖះတကယ်မဟုတ်ပါဘူးလူဟာမြင်ရတဲ့အပေါ်မှာအရင်လုပ်လုပ်ပါတယ်မြင်ရတဲ့အပေါ်မှာအလုပ်လုပ်တဲ့လုပ်တယ်လူဟာဖះကနှလုံးသားကိုကြည်တဲ့ဖះတကယ်ဖြစ်တယ် prophet ရှင်မွေလာဟာလည်းဘုရားလူဖြစ်ပါတယ်။အယန်းကိုမှန်ကန်တဲ့ prophet ကြီးဖြစ်ပါတယ်။ဒါပေမဲ့အယန်းမှန်ကန်တဲ့ prophet ကြီးကလည်းတခါတလေမှားတတ်ပါလေ။မှားသွားပါတယ်။အဲ့မှာဘုရားအယန်းစီဆိုးခဲ့ပါတယ်။သွားရီရှဲအိမ်ကိုသွားအဲ့မှာငါရွေးကောက်တဲ့လူရှိတယ်လို့သွားပြီးစီလူပြီးဗိတ်သိပေးခိုင်းတဲ့အခါမှာ prophet ရှင်မွေလာဟာရီရှဲရဲ့သားတွေကိုကြည့်ပြီးတော့မှတောင်ကောင်းတဲ့လူရုတ်ချောတဲ့လူလက်ယုံ့ကြီးကောင်းတဲ့လူကိုတွေ့တဲ့အခါမှာသူကိုယ်တိုင်စီလူပြီးတော့မှဗိတ်သိပေးဖို့ပြင်ဆင်တဲ့အခါမှာ ဘုရားသခင်ကဗာပလူဆိုတော့ပရောဖက်ရှမွေလရွေးတဲ့ဒါဝိဒ်ရဲ့သားကြီးကိုဘုရားသခင် reject ထုခဲ့ပါလေ။ပယ်ပလိုက်တယ်။တကယ်တော့ရှမွေလကဘုရားလူပဲ။ तू ဘယ်တော့မှဘုရားမှာမားခဲ့ဘူးတော်မဟုတ်ဘူး။သူ့ရဲ့ရွေးချယ်မှုတွေကအယံမှန်ခဲ့တယ်။ဒါပေမဲ့ဒီတစ်ခေါက်တော့ကောင်းကောင်းမားခဲ့တယ်။မားသွားတယ်။အဲ့မှာဘုရားသခင်ကဓမ္မဟောဆွေပထမဆုံးစာခန်းကြီး16မှာတွေ့ရတဲ့အခါမှာဘုရားသခင်ကပြောတယ်။ငါကားရတဲ့နှလုံးသားကိုကြည့်တယ်ဘုရားသခင်ဖြစ်တယ်။ ဟာအစင်းတံကိုမကြည့်ဘူးတဲ့ဒီနေရာမှာရှမွေလိုက်ရွေးချယ်မှုကများသွားတယ်ရှမွေလိုက်ကလူဖြစ်တဲ့အတွက်ကြောင့်မလို့ဘာကိုရွေးလဲဆိုတော့မြင်ရတဲ့အရာကိုရွေးတယ်လူဟာလက်ရုံးရုပ်ကြီးပါတယ်လူဟာရုပ်ရည်ကြီးပါတယ်လူဟာအကြည့်ချင်းကိုကြီးပါတယ်လူဟာဘွယ်ကိုကြီးပါတယ်လူပါသူ့ရဲ့ HP တန်ဘယ်လောက်ရှိတယ်လဲဆိုတာကိုကြီးပါတယ်ဖ я ကအဲ့ဒါတွေကိုမကြည့်ပါဘူးဖ я ကနှလုံးသားကိုပဲကြည့်တဲ့ဖ я ဖြစ်တယ် Amen hallelujah ဒီနေ့နှလုံးသားနှလုံးရင်ထဲပြည့်သွားတဲ့ဒါဝိတ်ကိုဘုရားသခင်ကရွေးကောက်ခဲ့တာဖြစ်တဲ့တော်ထဲမှာစီလူတို့မှဘိသိက်ပေးခဲ့တယ်။အဲ့ဒီဘိသိက်ကဘာဘိသိက်လဲဆိုတော့ဘယင်ဘိသိက်ဖြစ်တယ်။ဘယ်သူမှမမြင်ပါဘူးဒါဝိတ်ကိုဘယ်သူမှမမြင်ပါဘူးအဖေတော်မှမမြင်ပါဘူးအဖေတော်မှအတုံးစားလို့မရတော့တော်ထဲမှာကြောင်ထိုးထားတာကြောင်ထဲမှာပစ်ထားတာဒါပေမဲ့ကြောင်ထဲမှာထိုးထားတဲ့ဒါဝိတ်ကိုဘုရားသခင်စိတ်ဝင်စားတယ်။တဲ့တော့သင်ဟာလူတွေကတင့်ကိုကြောင်ထဲထိုးထားတဲ့တော်ထဲမှာပစ်ထားပြီမဲ့ပစ်ထားတဲ့ဆိုရင်လဲဝမ်းမလဲပါနဲ့လူတွေကတင့်ကိုမေ့သွိုင်းလေ ဝမ်းမနေပါနဲ့ဖခင်တင်ကိုမမေ့ပါဘူး hallelujah amen hallelujah ရောသက်ကထောင်ထဲရောက်သွားတဲ့ခါမှာဖလားတော်ဝင်နဲ့စားတော်ဝင်နဲ့သူယင်းနေခွင့်ရပါလေဖလားတော်ဝင်နဲ့စားတော်ဝင်ရဲ့အိမ်မက်ကိုသူအ내ပြောင်းပေးပါရယ်ဒါနဲ့ဖလားတော်ဝင်ကလွတ်မြောက်ခြင်းခါရတယ်ဒါနဲ့ तू ကဖလားတော်ဝင်ထောင်ထဲရောက်တဲ့ခါ तू သိချွမာတယ်မင်းနောက်ကိုတတိယပါမင်းထောင်ထဲလွတ်သွားလို့နန်းတော်ရဲ့ရောက်ရင် ဘီးငူပြောပြပါရော့တယ်လည်းပါပြေထောင်ကြတော့ထောင်ကလွတ်ချင်းတယ်သူလည်းအကူညီရှာတယ်သူထောင်ထဲမှာမလိကျနတော့ဘူးသူထောင်ကြနေတယ်တော့သူအိမ်သိပ်ပြောင်းကျင်တယ်သူအဖေ့ကိုသူတရီရတယ်အဖေ့အိမ်ကိုတရီရတယ်တိချာမာတယ်ဖလားတော်ဝင်ရလေအေးငါမေကိုကျေးဇူးပြုမယ်ငါနန်းတော်ထဲရောက်တာနဲ့ဘီးငူပြောပြမယ်ရော့တယ်လည်းထောင်ထဲမှာမျော်လင့်ရပါတယ်ဒါပေမဲ့ဖလားတော်ဝင်ရနန်းတော်လေရောက်လူစိတ်ဖြစ်တယ်လူဖြစ်တယ်မေ့သွားတယ် မိ့တော့あれလူဆိုတာဘာဖြစ်လဲမိ့တတ်ပါလေဖယားကဘယ်တော့မှမမိပါဘူးဖယားကဘယ်တော့မှမမိပါဘူးတကယ်လို့တော့ဖလားတော်ဝင်ကမမိခဲ့ဘူးဆိုရင်ဖလားတော်ဝင်ကဘရင်ကိုပြောပေးလိုက်လို့ရှိရင်ရောသက်တေချာပေါက်ထောင်ကလွတ်မှာဖြစ်တယ်ရောသက်ထောင်ကလွတ်ရင်ဘယ်ပြဘယ်တော်မလဲသူ့နိုင်ငံသူပြံမော်သူ့အဖေရှိပြံတလောက်ပဲအားကိ့ဆုံးသွားပြီဖယားကဖလားတော်ဝင်ကိုမေ့အောင်ဘာကြောင့်လုပ်တယ်လဲဆိုတော့ဖယားက ရတ်သက်ကိုနန်းတော်ထဲမှာပို့စေခြင်းလို့ဖြစ်တယ်။ဟာလေလုယ။အဲ့တော့လူတွေမိသွားပြီလေ1 minutes နဲ့အဲ့ဒါအကြောင်းရှိတယ်။ဟာလေလုယ။နော်လူတွေမိသွားပြီ1 minutes နဲ့မခံစားနဲ့။ဘုရားသခင်ပါအကြံစီရှိပါရဲ့တည့်ရဖလာတော်ဝင်သတိရပါလေ။အဲ့ချိန်ဟာနေပုတ်က sorry ဘာရောဘီးရဲ့အိမ်မက်ကိုအ내ပြန်ဖို့အချိန်ရောက်လာတဲ့အခါဟာကျွန်တော်သတိရပြီတဲ့။နှစ်ပေါင်းတော်တော်ကြာသွားပါပြီ။အဲ့ချိန်မှာဘီးငါခေါ်ပြီးတော့မှ အ so right. so ိမ်မ애အနှက်ကိုပြန်ခိုင်းလိုက်တဲ့ခါမှာယောသဟာထောင်နေရနေဣဇိနိုင်ငံရဲ့ဒုတိယဘရင်ဖြစ်လာတယ်။အဲ့ဒါဘုရားသခင်ချီးမြှောက်တာဖြစ်တယ်။ဒီနေ့ကျွန်တော်ရောက်စီတိုင်းကိုဘုရားသခင်ချီးမြှောက်ဖို့လက်ရားနေပါလေ။နေရလဲရှိပါတယ်။ဟာလေလုယ။သင်တို့အကောင်းဆုံးနေရဘုရားသခင်ပြင်ဆင်ထားတယ်။ဟာလေလုယ။ဒါကြောင့်ကျွန်တော်ဝမ်းမြောက်တယ်။ဘုရားသခင်ကျွန်တော်တို့အကောင်းဆုံးနေရရှိပြီသား။နေရရှိပြီသားဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်ဆွနပြောသလို မြင်းရတဲ့အရာပေါ်မှာဘုရားအလုပ်လုပ်တာမဟုတ်ပါဘူးအသီးပိလို့ဘုရားညင်းပယ်တာလည်းမဟုတ်အသားပိလို့လက်ခံတာလည်းမဟုတ်ပါဘူးဒါဟာမြင်ရတဲ့အရာဖြစ်ပါတယ်တို့တို့အသီးသီးကလက်ထဲမှာယူပြီးတော့မှလာကြတယ်လက်ထဲမှာလာကြတယ်တတိတိနေယူလာတယ်အသီးနာအကောင်ဆုံးနေသိုးစီကအကောင်ဆုံးနေကိုဘုရားကပေးတယ်ကျွန်တော်တို့လည်းလူတယောက်အိမ်ကိုလာရင်ကျွန်တော်တို့စိတ်ဝင်စားတဲ့အရာပါလေဆိုတော့သူဘာယူလာတယ်လဲ ခေတ်ရပြန်လာရင်ဆိုဘာပါလာသလဲကျွန်တော်ကြည့်တတ်ပါလေဟေဘေရောဇာခန်ကြီး7နှစ်အငဲ6မှာဒီရဲ့အဖြစ်ကိုကျွန်တော်တွေ့ရပါတယ်အသားကြောင့်လည်းမဟုတ်ဘူးအသီးကြောင့်လည်းမဟုတ်ပါဘူးဖရားသခင်ကဘာကြောင့်အာဘေလာဥစ္စာကိုလက်ခံတယ်လဲဆိုရင်ကျွန်တော်ဟေဘေရောဇာခန်ကြီး71 အင် a. A e ္ဂလေမာအဲ့ဒီဖြေကိ adi, ita, ုတွ y y y ေးရပါတယ်။အာဘိလတိကာဣနာပူဇောသောရစ်ထက်တာရွေမြတ်သောရစ်ကိုယုံကြည်ခြင်းအာဖြစ်ဘုရားသခင်အားပူဇော်၏။အာဘိလတိကာဣနာပူဇောသောရစ်ထက်တာရွေမြတ်သောရစ်ကိုယုံကြည်ခြင်းအာဖြစ် ဘုရားသခင်အားပူဇော်ဤဖခင်သခင်ကဘာကြောင့်အာဗေလာရဲ့ယစ်ကိုလက်ခံတာလဲဆိုရင်အသားကြောင့်မဟုတ်ဘူးယုံကြည်ခြင်းကြောင့်ဖြစ်တယ်အာမင်ယုံကြည်ခြင်းကြောင့်ဖြစ်တယ်ယုံကြည်ခြင်းဆိုတာကမမြင်ရဘူးယစ်ဆိုတာမြင်ရတယ်ယစ်ကြောင့်မဟုတ်ဘူးလက်ထဲဟာကြောင့်မဟုတ်ဘူးယုံကြည်ခြင်း fake fake ဆိုတာကမမြင်မမြင်ရဘူးအแท้မှပါလာတာဖြစ်တယ် ယုံကြည်ခြင်းဆိုမမြင်ဘူးဒါပေမဲ့မမြင်ရတဲ့ယုံကြည်ခြင်းကိုမမြင်ရတဲ့ဖ я ကမြင်တယ်မမြင်ရတဲ့ဖ я ကမြင်တယ်။ဆရာကြီး၊ तू ကတော့ယုံကြည်ခြင်းတအားအားကြီးတာပဲ။ကျွန်တော်တို့ဘာကိုကြည့်ပြီးပြောတာလဲ။ तू ကယုံကြည်ခြင်းသိတ်သိတ်အားကြီးတာပဲ။ကျွန်တော်တို့ဘာကိုကြည့်ပြီးပြောတာလဲ။အများဖြစ်ကျွန်တော် action ကိုကြည့်ပြီးပြောတာဖြစ်တယ်။သူ့ရဲ့လှုပ်ဆောင်မှုတွေကိုကြည့်ပြီးတော့မှကျွန်တော်တို့ကပြောတာဖြစ်တယ်။ ဘေ ya, karaoke, in turkey, pop, ာဖိတ်ဆိုတာအထဲကလာတာဖြစ်တယ်အထဲကယုံကြည်ခြင်းကိုဖရားမြင်တယ်ဒီနေ့ချစ်တော်ညီကောင်မတို့ဒီနေ့ကျတို့ယုံကြည်ခြင်းဘလောက်ရှိသလဲဖရားကြီးစိတ်ဝင်စားတယ်တချို့ယုံကြည်ခြင်းရှိပါလေအရင်နှဲနေတယ်ကျတို့ယုံကြည်ခြင်းချွေဝါဖို့လိုတယ်ယုံကြည်ခြင်းချမ်းသာဖို့လိုတယ်ယုံကြည်ခြင်းရှိရင်ခပ်သိမ်းသောအမှုကိုတတ်နိုင်တယ်လို့သခင်ယေရှုပြောခဲ့တယ်ယုံကြည်ခြင်းရှိရင် အဘီလောဖျားလက်ခံတဲ့အကြောင်းအရတော့ယုံကြည်ခြင်းကြောင့်ဖြစ်တယ်။ဖယားစကားကိုကြားပြီးတော့မှယုံကြည်ခြင်းနဲ့လာလို့ဖြစ်တယ်။ဖယားခိုင်းတဲ့အချိန်ယုံကြည်ခြင်းနဲ့ကြားပြီးတော့မှလာတဲ့အတွက်ကြောင့်ဖယားကသူ့ရဲ့ယုံကြည်ခြင်းကိုလက်ခံတာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ကယုံကြည်ခြင်းနဲ့ဆွတ်တောင်းရမယ်။ယုံကြည်ခြင်းနဲ့ကျွန်တော်စမ်းစာဖတ်ရမယ်။ယုံကြည်ခြင်းနဲ့ကျွန်တော်အမှုကိုပြုရမယ်။ကိုယ့်ရဲ့ယုံကြည်ခြင်းမို့ဖယားရှိကလာတဲ့ယုံကြည်ခြင်းဖြစ်တယ်။လူကတယောက်နဲ့တယောက်အလုံလုံလောက်တဲ့ခါမှာဗာနဲ့လောက်တာဆိုယုံကြည်မှုနဲ့လောက်လို့တာဖြစ်တယ်။ယုံကြည်မှုမရှိရင်ကျွန်တော်အလုပ်မလုပ်ဘူး။ တော့ဘုရားကလည်းဒီနေ့ကျွန်တော်တို့လည်းအလုံးလို့ချင်းနဲ့ဘုရားခင်ဖြစ်တဲ့ကျွန်တော်တို့နဲ့အတူပေါင်းပြီးတော့မှနို့ထမှုတွေကိုလှုပ်စေခြင်းနဲ့ကျွန်တော်တို့နဲ့အတူပေါင်းပြီးတော့ကြီးမားတဲ့နမိတ်လက္ခဏာတွေကိုဘုရားကလှုပ်ခြင်းနဲ့ဒါပေမဲ့ကျွန်တော်တို့မှဘာရှိဖို့လို့လဲဆိုရင်ယုံကြည်ခြင်းရှိဖို့လို့ရတယ်ယုံကြည်ခြင်းရှိဖို့လို့ရတယ်တကယ်တော့လာဇရုကတည်သွားတဲ့အခါမှာတခင်ရှုရောက်လာတယ်နှောက်ချသွားပါတယ်တကယ်တော့ဘုရားကယေရှုကနှောက်ချပြီးလာတာအကြောင်းရှိပါတယ်မာရိနဲ့မာသနဲ့ပေါင်းပြီးတော့မှလာဇရုကိုရှင်အောင်လုပ်ခြင်းတာဖြစ်တယ် ကျတော့ရုပ်ကြည့်ချင်းနဲ့ပေါင်းပြီးတော့မှလှော့ထမှုလောက်ဖို့ကိုတော့ကတမင်သက်သက်နှောက်ကြိုက်မှလာတာဖြစ်တယ်။ဒါပေမဲ့သခင်ရှုနှောက်ကြိုက်မှလာတဲ့ခါမာရီနာမာတာအယံစိတ်ဆိုးတယ်။ကိုတော့တဲ့လာလာတော့ကောင်းပါလေအခါနှောင်းသွားပြီတဲ့။လွန်ခဲ့တဲ့၄ရက်ကတည်းကကျမတို့ခေါ်တဲ့ချိန်တော့ကွာတာကိုတော့လာခဲ့မယ်ဆိုရင်ကျမမောင်တေးစရာကြောင်းမရှိပါဘူးတဲ့။အခုတော့အလာကောင်းပေမဲ့အခါနှောင်းသွားပြီ။သခင်ရှုစပ်ပြောတယ်ဟေးမင်းမောင်မတေးဘူးဒီကနေ့ထားမြောက်ပဲ။ပြောတဲ့ခါမာရီနာမာတာကပြောလေဆိုတော့ ကျမတို့ဂျူးလူမျိုးတွေရုံကြည်ချက်တစ်ခုရှိပါတယ်အဲ့ဒါတော့ပါဆိုတော့နောက်ဆုံးသောကာလမှာအလုံးထားမြောက်မယ်ဆိုတာကျွန်မတို့ကယုံပါတယ်တက္ကစီရှုပြောတာနောက်ဆုံးသောကာလမှာထားမြောက်မယ်လို့ပြောတာမဟုတ်ဘူးဒီကနေ့မင်းမောင်မတည်ဘူးထားမြောက်မယ်ဒါပေမဲ့ဒီကနေ့ထားမြောက်မယ်ဆိုတာမာရီနာမာသလုံးဝမယုံဘူးဖြစ်နေတယ်ဒါကြောင့်တက္ကစီရှုစန်းစားมาပြောလို့ဆိုတော့မျက်ရည်ကျတော့မူဤလူတွေကနားမလဲတဲ့ခါမှာလာစုစုကိုအယမ်းချစ်လို့မျက်ရည်ကျတယ်လို့ထင်တာအာတုပအေးရောက်လာလို့တက္ကစီရှုကကျွန်တော်တို့ငိုတယ်လို့ငိုတယ်လို့ထင်တာမဟုတ်ဘူး တခရင်ရှုပြောတဲ့အရာကိုမယုံလို့ဖြစ်တယ်။တခရင်ရှုပြောတဲ့ဒီခဏိ့မင်းမောင်ထမရောက်မဲဒီခဏိ့ရှင်းမယ်ဆိုတဲ့စကားကိုမယုံလို့ဖြစ်တယ်။ဘယ်မှလဲမင်းမောင်ကိုတော်သိန်းဆိုင်ထဲမှာထထတာလေးရရှိပြီ။ငါသွားမယ်။ဟောမသွားပါနဲ့ లై အနှောက်ရက်ပေးနေတာ။သိန်းဆိုင်ကုန်းဒီ లై အနှောက်ရက်ပေးနေတာအင်ကြီးမနဲ့ယောက်။တကယ်တော့မာရီနဲ့မတာဟာလမ်းမရလူတော့မဟုတ်ပါဘူး။နေ့တိုင်းနေ့တိုင်းစန်းစာတင်နေတဲ့လူတွေဖြစ်တယ်။ သူတို့နောက်စမ်းစာတင်တာသူတို့ပဲသူတို့မောင်းနှမနှစ်ယောက်ပဲလိမ့်ပိတ်စမ်းစာတင်နားထောင်ကိုရောများကိုရောဟာနှုတ်ကဘတော်တို့တော်တင်ထားပြည့်တယ်ဆိုတော့ငါရဲ့စမ်းစာကျောင်းဆင်းနေလေငါရဲ့တင်နှန်းဆင်းပတ်တွေဆိုတော့ယုံကြည်ခြင်းရှိတဲ့ထင်ပြီးတော့မလာတာတစက်မှမရှိဘူးဖြစ်နေတယ်ဒါပေမဲ့တက္ကသိုလ်ရှုဟာမရိုင်းနဲ့မသားမပါပဲနဲ့တင်ကြိုင်းတဲ့လာဆူတွေကိုထားမြောက်စီပါတယ်တကယ်တော့သူဟာကျွန်တော်တို့ ਨੇ အတူလောက်ချင်တာဖြစ်တယ် ကျေရုံးနဲ့အဲ့လိုနှ no <S <s ောထားမှုတွေလောက်ချင်တာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့မှဘာမှရှိစီရမလို့ HP တန့်နေမလို့ပါဘူး။ fake ပဲလို့ရတယ်။ Amen ။ယုံကြည်ခြင်းရှိရင်တောင်တွေကိုရွှေ့လို့ရတယ်။ hallelujah ။ဒီကြုံရတဲ့အခက်အခဲတွေက메ジャーမို့ကိုမိုင်းတာပဲ။ယုံကြည်ခြင်းကခတ်သိမ်းသောမှုကိုတတ်နိုင်တယ်။ Amen ။ဒါကြောင့်ဒီနေ့ကျွန်တော်ကဘာမလို့ယုံကြည်ခြင်းတစ်ခုပဲ။ကျွန်တော်ထည့်မှာယုံကြည်ခြင်းကြွေးဝနေတယ်။ယုံကြည်ခြင်းနဲ့အားလုံးဖြစ်လာတာပဲ။ ယုံကြည်ခြင်းနဲ့ကျတော့အိမ်တွေဝယ်တာပဲယုံကြည်ခြင်းနဲ့ကားတွေဝယ်တာပဲယုံကြည်ခြင်းနဲ့ဝိညာဉ်တွေကိုတင်ပိုက်တာပဲယုံကြည်ခြင်းနဲ့ကျွန်တော်ဖျားရောတွေဆော့ပလိုက်တာပဲယုံကြည်ခြင်းနဲ့ဖျားရောမျိုးတွေဝယ်ပလိုက်တာပဲတကယ်ကြပါပါလေ credit card နဲ့ဝယ်တာမဟုတ်အချွေးနဲ့ဝယ်တာမဟုတ်တော့ fake နဲ့ဝယ်တာဖြစ်တယ် fake နဲ့ဝယ်တာဖြစ်တယ်ကျွန်တော်အမေရိကန်မှာနေတာမဟုတ်ပါဘူးကျွန်တော်ပြောပြောနေတာအမြန်မအရန်စင်းရတဲ့နိုင်ငံမှာကျွန်တော်နေတာဖြစ်ပါတယ်ဒါပေမဲ့လူတွေကတော့ပြောတာကျွန်တော်ကျွန်တော်နိုင်ငံကိုစင်းရတယ်လို့တခါမှမမြင်အရန်ချစားတဲ့နိုင်ငံဖြစ်တယ် ဩစတြ Yeshua, ama, Yeshua, Yeshua, ေးလျမှာရှိတဲ့ယေရှု ആയി ဗမာပြည်မှာရှိတဲ့ယေရှုနဲ့အတူတူပဲအမေရိကန်မှာရှိတဲ့ယေရှုလည်းဗမာပြည်မှာရှိတဲ့ယေရှုနဲ့အတူတူပဲပရောဖက်ကြီးကခွဲထမ်းပေးတဲ့အခါမှာဗမာပြည်ကိုပို့တဲ့ယေရှုကစင်းရဲတဲ့ယေရှုမဟုတ်ဘူးကျွန်တော်တို့ຢါထားတဲ့ခွဲထမ်းကယေရှုကစင်းရဲတဲ့ယေရှုရတာမဟုတ်ဘူးအတူတူပဲဟာလေလုယား စင်ရချမ်းသာတ <nh> ယ <has> ်ဆ ah in ိ Nowadays, u, ုတ <has> ာကန <ask> ိ <win ends> ုင်ငံနဲ့မဆိုင်ဘူးမြေကြီးနဲ့မဆိုင်ဘူးတာဟာစားစားနဲ့မဆိုင်ဘူးဖခရနဲ့ပဲဆိုင်တယ်ဟာလေလုယားဖခရကကြွေွားတယ်ဖခရဖြစ်တော့ကြောင့်ကျွန်တော်တို့ပင်ပါပဲနေတယ်ကျွန်တော်တို့ကကြွေွားတယ်ဟာလေလုယားကျွန်တော်အေးအတူရောပြရရောက်လေကျွန်တော်ချမ်းသာတာပဲစင်ရဆုပ်ပြတဲ့နိုင်ငံရောက်လေကျွန်တော်မကြောက်အာဖရိကသွားလေကျွန်တော်မကြောက်ဘူးဘာကြောက်လဲကျွန်တော်ခိုးကြွေတယ်ဖခရကျွန်တော်နဲ့လိုက်တယ်ဖခရကြွေွားတယ်ဖခရကအမြဲတမ်းသူ့ပဆိုင်ကိုအမြဲတမ်းထည့်ပီးလာကျွန်တော်သူ့ပဆိုင်နဲ့သွန်းနေတာသူ့ပဆိုင်နဲ့တော့ယုံနေ အဲ့တော့ယုံကြည်ခြင်းလို့ပြောတဲ့အခါမှာဘာလဲတွဲရအောင်ဆိုတော့ fake and action ယုံကြည်ခြင်းနဲ့ action နဲ့တွဲဖို့တော့လိုတယ်တွဲဖို့တော့လိုတယ်ကျွန်တော်ကသုတောင်းတာကြာပြီတခါမရဘူးဘရရဘယ်ပေးမလဲမြင်ရတော့မှမသွလာဘူးအဲ့တော့ယုံကြည်ခြင်းရှိတယ်အဲ့တော့ဘာလို့ ਆ လဲဆိုတော့သူတုန်နာဆွဲတဲ့အမျိုးသမီးလို့အခန်းထဲကတော့ထွက်ရတယ်အခန်းထဲမှာနေနေလို့ယောဂမပြောက်ဘူးသူယုံနေမပြောက်ဘူးဘာဒီမေးမျက်စိကားနေတယ်ယေရှုမအော်ရင်မပြမျက်စိပြန်ရမှာမဟုတ်ဘူး ဒါကြောင့်ဘာလို့လဲဆိုတော့ထဖို့တော့လို့တယ်၊တွားဖို့လည်းလို့တယ်၊အိမ်ခေါင်းမိုးပေါ်တက်ဖို့လို့တယ်၊လို့အိမ်ခေါင်းမိုးဖောက်ဖို့လည်းလို့တယ်ဗျ။ကွန်ပျူတာလည်းမတောင်းနဲ့ဘယ်သူအိမ်မလို့ဖောက်တာလဲ။တေချာတော့အဲ့ဒီလူနာရဲ့အိမ်တော့မဟုတ်ဘူး။ကပီရံအောင်မြို့မှာသခင်ရွှေရှိနေရလေ။ရောက်လာတော့အဲကလူကပြည့်နေတော့သူရောသူတို့အတွက်နေရာမရတော့နေရာမရှိတော့ခတ်တီတနေအိမ်ခေါင်းမိုးပေါ်တက်တယ်လေ။ဟာဘယ်သူကွန်ပျူတာနဲ့တက်တာလဲ။အဲ့ဒီအိမ်ဘယ်သူအိမ်လဲသိလား။ဘယ်သူကွန်ပျူတာနဲ့ခေါင်းမိုးဖောက်တာလဲ။ တခရင်ရှုတော့မှအဲ့ဒီလူနာရောက်လာတာအဟောတာအယှော့အောတာတခရင်ရှုအဟောတာကျတော့တခါမှမတွေ့ဘူးသူတို့ခေါတော့ကောင်းအောင်တွေ့သွားတယ်ဒါကြောင့်ကျဆာရဲမှာလူနှစ်မျိုးရှိတယ်ဖယားအဟောရတဲ့လူနှစ်မျိုးရှိတယ်တချို့ကယာယီရတတ်မှုဆိုရင်ဒါတခေရုပ်ချင်ချင်းပြင်းထန်လာလေတခရင်ရှုတော့အဟောရဟာငါတခါမှအလိုမတွေ့ဘူးဘူးတဲ့ဖယားတော့အလိုပြောတယ်ငါတခါမှမတွေ့ဘူးဒါတော့ရုပ်ချင်ချင်းကြည့်တဲ့လူဒီမှာလေခုခေါမိုးဖောက်ပြီးအောက်ရောက်လာတဲ့လူနာတွေ့တဲ့ခါမှာယေရှုကအဟောတော်လား อัญยงลูกเตี Saint ้ยล <mel od ic language> ูก2မျ people, <laughs> ိုးชื่อเตမျိုးอ่ะพระยาทခင်ก็บะลောက်เป้นมัยลักษณะဖြူဖြူသူตัต္တမှာဘာမှပြောင်းလဲမှုမရှိဘူးไอ้လူလေพระကြီးပြအောင်းออด่ะဗျာโถตูอ้ากูတော့อ้าออดอหมุ่ยแหละจะไปเณรมาป่าเลยจรเนาะพระเราอ้าออแหละだแมยุงจีจင်းเนี่ยอัญยุงจีจင်းပြင်းထမ်းပြီးတော့အသက်ရှင်လဲလူကိုလဲพระကဝါးမြောက်สวาပြည့်อ้าออแหละ လူဒန်စတခုရှိတော့တချို့อ่ะလောငွာဘလောက်ပဲပြူးပြူးလောငွာမပြောင်းလဲဘူးအဲ့လူလည်းဖခင်ကြည်ပြီအောင်းអောင်းနေလာဟာဖခင်တော့အောင်းអောင်းရယ်ဆင်းနေမှာပါတယ်သေရောင်ဖခင်ကြီးอ่ะ 用时间在神那里，颜色工作嘞。天下每一步嘛，路坦貌渺渺，说的嘛，在神的满内。那么天下土家伙都不得。天下用时间呢是天时间的嘛，用时间呢在神那里说，路坦貌渺渺说，超越天国奇妙嘛不得。哈利路亚。哎，你坦貌渺渺说，超越天国奇妙嘛不得。能往地上来干啥呗？把将来超越天国奇妙，超越不得。超越不得，超越不得，超越不得。 မဂုခရင့်ခန်းကြီးနှစ်မှာကြီးတဲ့အခါမှာကျွန်တော်ဆွနောပြောတဲ့အဖြစ်အပျက်ကိုတွေ့ရပါတယ်အမိုးဖောက်တယ်ပြီးတော့လੂနာနဲ့တကွာအေယာကရင်ကိုရှင်းချတယ်မဂုခရင့်ခန်းကြီးနှစ်အငငယ်ငាយောက်တခါမှာယေရှုသည်ထိုသူရဲရုံကြည်ခြင်းကိုမြင်လင်လက်ချီတော်တော်သူအာငါသာတိတ်အဖြစ်ကိုလွတ်စေပြီဟုမိန်တော်မူ၏ တကင်းရှုမှတ်တမ်းတင်ထားတယ်ထိုသူတို့ဤယုံကြည်ခြင်းကိုမြင်တယ်ဟာလေလုယာဘုရားပါအောင်မြင်လဲယုံကြည်ခြင်းကိုမြင်တယ်ဘုရားကတော့ယုံကြည်ခြင်းကိုမြင်တယ်လို့ပြောတယ်တို့ရဲ့လက်ရှိအခြေအနေကိုဘုရားမြင်တယ်လို့မပြောဘူးတို့အိတ်ကတ်ထဲမှာပတ်စံဘလောက်ပါလာတယ်လဲဆိုတာကိုမြင်တဲ့ဘုရားမဟုတ်ဘူးတို့ဗာကားစီလာလဲဆိုတာဘုရားစိတ်မဝင်စားဘူးတကယ်တော့ဒီလူတွေကဗာနဲ့လာဆိုတော့ဘာလာလို့တာလဲဆိုရင်တို့စီလာကုတာဖြစ်တယ်လက်ခြေတည်တယ်လို့ပြောတယ် ကပီရနာုံမျိုးမှာတခင်ရှုရှိတယ်လို့ကကြားတဲ့ခါမှာတခင်ရှုရဲ့ဈေးကမ်းကိုသူတို့လာကြတာဈေးလာကုတာဖြစ်တဲ့လည်းော်ဈေးလာကုတဲ့အတွက်ကြောင့်သူတို့မှပတ်စံအောင်လုံးလုံးတော့ပါမှာဖြစ်ပါတယ်နော်ကျွန်တော်တို့ကဈေးသွာခွေးရင်တော့ဘာဖြစ်ဖြစ်ပတ်စံအောင်လုံးလုံးထည့်သွာမှာပဲလေတခင်ရှုကသူတို့ကြည့်ပြီးတော့မှထိုးသူတို့ရဲ့ယုံကြည်ခြင်းကိုမြင်တယ်ပြီးတဲ့ခါမှာတခင်ရှုဘာပြောလဲလက်ချေသေးတဲ့လူကိုဘလိုပြောလဲငါသား အေးမန်ဘယ်လိုခေါ်လိုက်လဲငါတာတကယ်တော့အပြစ်သားပါအပြစ်သားပါဒါပေမဲ့သခင်ရှုကအပြစ်သားကိုအပြစ်သားလို့မခေါ်ဘူးဘယ်လိုခေါ်လဲငါတာဆက်ပြောတယ်ဒီအပြစ်ကိုလွတ်စေပြီးဟုမိန့်တော်မူဤတကယ်မိជាပဲเนาะတကယ်တော့ဒီလူတွေဒီလူတွေဟာသခင်ရှုကတော်ရှုကိုလာလာ အပြည့်လို့ချင်းခံရဖို့လာတာမဟုတ်ဘူးအဲ့လိုလဲတို့မစိစမ်းတာဟုတ်စိစမ်းလို့လည်းမရဘူးတို့ယောဂါပျောက်ဖို့လာတာဖြစ်တယ်ယောဂါပျောက်ဖို့လာတာဖြစ်တယ်စေးလာကုတာဖြစ်တယ်ဒါပေမဲ့သခင်ယေရှုကတို့ရဲ့ယုံကြည်ခြင်းကိုမြင်တဲ့ခါမှာတဲ့ကြမ်းမာခြင်းကိုအရင်မပီးဘူးအပြစ်ကိုအရင်လွတ်ပီးတယ်အာမင်ဒါကကောင်းဝင်နိုင်ငံကိုဝင်တဲ့ passport visa ยัดเอาดาเว้ยน้อ visa ไปไลดตาตรุไม่เหมี่ยวเล่นถ่ากูตรุไม่ต้านสูบุกูรอจนจมอพิจิตึดเมียดาเว้ยจนอพิจิกูคว้นลุบปาลุตรุตะลงอ่ะไม่เปียวอูตะเขยชวยอ่ะตะเขยชวยอ่ะนามรอว่าอพิจิลุเตะนามรอเล่ห่อดําล่ะอพิจิลุเตะพยาดาจ้ะอพิจิลุเตะพยากะอพิจิต้ายောက <laughs> ်ลาเดะคามาอพิจิต้าลุไม่เมียนเเนฉิต้าลุเว่เมียนเเน ဒီ literal ဒီမှာထိုင်နေလူတွေအားလုံးကိုဖရာကချစ်တဲ့သားသမီးလိုပဲမြင်တယ်အစ်စ်သားလုံးမမြင်ဘူးဒီမှာထိုင်နေလူတွေအားလုံးကကျွန်တော်အစ်စ်သားတွေမဟုတ်ဘူးတရားခန္ဓာနေမဟုတ်ဘူးကျွန်တော်ကဖရာသခင်အရန်ချစ်တဲ့ဖရာသားသမီးတွေဖြစ်တယ်ဘသူအားဖြစ်တယ်ဆိုတော့သခင်ရှုခွတ်တော်အားဖြစ်တယ်သိချစ်တာဘေးနားလူပြောလိုက်အသင်ကိုဖရာသခင်အရန်ချစ်တယ်လို့ပြောလိုက်ပါလုံအောင်မလျှော့ဘူးလို့ပြောလိုက်လုံအောင်သေချာတယ်လို့ပြောလိုက်လက်ရှိအနေအထားတိုင်းကိုဖရာအရန်ချစ်တာလို့ပြော Amen. พะยะคะทีนี้เราตักหามาอึดโลไม่มีอิจฉโลไปมีเนบ่าวโซพะยะอะฉิฉิเมตตาอศีนผิดเถะพะยะอะอึดอึดฉิเถะพะยะโมอึดฉิเถะพะยะอะรออึดโลเวมีมาเวだจ้ออึดต๋าอะกะบ่าเวมีเนหลูอึดโลเวมีเนพะยะกะอะฉิเนปี้เถะพะยะอะพะโซจ้อหลูดิโกหนี่ต้ายบ่าเนเวจิเถะอะฉิเนเวจิเถะฮาเลลูยา Amen ฮาเลลูยา Amen ฮาเลลูยาเลคอทีวีฉิมอยา အပြေ um းအလုတတ네ားလ receptor ေးခိုးကြည့်ကြည့်ပါလားဘလို့မြင်လဲလို့စောင်းမီးကြည့်ကြည့်ပါလားမိန်းမတယောက်ကအိမ်ဘေးမှာ तू ကအဝတ်လန်းနေတဲ့အမျိုးသမီးတယောက်ကိုမြင်တဲ့အခါမှာ तू ကအိမ်ဘဝကနေ तू က तू စီးကျင်တာပေါ့ဟာဒီမျိုးသမီးအတုံးမကြောက်အဝိရှော်တာမပြောင်းဘူး तू ကအိမ်ဘဝကနေ तू ဘေးကအမျိုးသမီးတယောက်ကို तू အဲ့လိုနေတိုင်း तू ပြောနေအဝိရှော်တာလည်းမပြောင်းဘူး အိမ်အောင်ရှမမပီတာဦးဆက်ပြားနဲ့လျှော်လိုက်ပါလားဟိုလျော်လိုက်လေဒီလိုသူသူအိမ်ပေါ်နဲ့သူပျောဟာနေတိုင်းအဲ့ဒီအမျိုးသမီးအဝတ် short အတိုင်းသူအဲ့လိုပဲပြောတဲ့အိမ်ပေါ်ကနေသူချိန်စဲနေတာတိရဲ့ကြတော့သူတက်လာအဲ့လိုလမ်းချိလိုက်တဲ့ခါမှာဒီလိုတော့တော်တော်ထူးထူးခြားခြားပဲအဲ့ဒီအမျိုးသမီးရဲ့အဝတ်ကပြောင်းနေတယ် ပြောင်းတော့ तू အယံဝန်းသားွာတဲ့ဒီနေ့တော့ဒီအမျိုးသမီးကအဝိชျော်တာအယံပြောင်းသွားပြီတဲ့အဲ့သျောက်ချောက် तू ခေါ်ရောက်ချရေလာပါအောင်လာပါအောင်တဲ့အေးပါလေမချင်းဆိုင်ယောက်ချတာဟုတ်ပေ့အင်ရအမျိုးသမီးတဲ့ဒီနေ့အဝိชျော်တာအယံပြောင်းသွားပြီငါဝန်းသားလိုက်တာတဲ့မျိုးသားလည်းကြည်လိုက်တော့ဟုတ်တယ်ဒါနဲ့ तू ယောက်ချကပြောလို့ပြောင်းပါဖို့မင်းမရဲတဲ့ဒီကနေ့ပဲတဲ့ငါမင်းရဲ့အဲ့ဒီငါတို့အင်ရဲ့ပရင်ပောက်ကငါဒီနေ့ပဲစီးထားတာ ਆ degree ho maima ho ba cha maima nitein shoe de awet ka nitein pyaung de teja ma pyaung la tu ye pading baw phin ni de di ni ma lo tu aw cha pading baw ko tan she lou tha lo tu ka chi lai <laughs> de ho ba yan awet ka pyaung thalo phin ni da ta yang ti ti chan ruu myesee le chan ruu nitein tan she lou phu lo me tin de teja la lo ho lu ka ba ma phie da mai chan ruu ta kha ya chi ye a sin ma phie u phin ni da no balu ba chi chi a sin ma phie u suwa ai di lu chang lo ma phin nai mu ko myesee be phin ma ba တောဘုရားကအဲ့လိုမျက်စိနဲ့တာကျွန်တော်ကြည့်လို့တော့ဒီနေ့မှာရောက်လာရဆရာ့ကိုအเจ้าမရှိဘူးချစ်ချင်ဆရာလည်းမကောင်းပါဘူးခွင့်လို့ချင်ဆရာလည်းမကောင်းပါဘူးဒါပေမဲ့ဘုရားကချစ်ချင်ဆရာမကောင်းတဲ့သင်နဲ့ကျွန်တော်ကိုအယံချစ်တဲ့ hallelujah ခွင့်လို့ချစ်ဆရာမကောင်းတဲ့သင်နဲ့ကျွန်တော်ကိုခွင့်လို့တဲ့ဘုရားသခင်ဖြစ်တဲ့ hallelujah amen ကျွန်တော်မိရကျွန်တော်အဖေကိုခွင့်မလုပ်ဘူးဘာလို့ဆိုလွန်ခဲ့တဲ့အနည်း20ကတာသမီ9ရောက်လည်းပိတ်ထားခဲ့တာဆိုတော့အမေကတာသမီ9ရောက်လုံးကိုဘုရားအယံတက်ကလေအဲ့လိုပေါ့ကျွန်တော်တို့အဲ့လိုထွက်လာခဲ့ရတယ်ကြွကြွေ့ စလိုက်တိနေအဖေကပင်စင်လက်တူယူသွားတယ်အမေကအားတာသိမင်းကရောင်းလုံးခေါ်ပြီးထွက်လာပတ်စံကြီးကိုဖွင့်ကြည့်တဲ့ခါမှာပတ်စံထဲမှာ45ကျစ်လန်တိရွယ်ပဲပါတယ်အဲဒါကုတ်ခိုင်လ <lays S 2> ာရှုလာဖို့လမ်းစိတောင oh, ်မရှိဘူးအငွေစုံညီလေးဆိုရင်နုနုလတာပဲရှိသေးတယ်မောင်နှမ၅ယောက်ယောက်ျားလေး၄ယောက်မိန်းကလေး၂ယောက်ပါတယ်မြင်အောင်ကြိလိုက်ပေါ့ကျွန်တော်မေယာဝါလူမျိုးဖြစ်တဲ့စာမတက်ဘူးဆိုတော့ကျွန်တော်တော်တော်လေးကိုဒုက္ခရောက်တာပေါ့နော်အဲ့လို ตออมีก็อภิย์ก็ไย่ไส่นน่ะดิอันเนี่ย20ลุงทีๆอมีก็อภิย์ก็ฉีหนองด่ะควมไม่รู้อภิย์ไปห่องนี่มาแล้วไม่ดีไปมาชิโลชิมาไม่ดีอภิย์ก็ไม่ตุยอ่ะใบแม้ตัวอภิย์ก็อแงฉีหนองด่ะไส่นด่ะไส่นด่ะควมไม่หล่นไนหมดอภิย์จ้องเปล่าให้ตัวบลูตะกอนหลุผิดล่ะเล้งทายเนปั่วตัดล่ะตานี่เยล่ะยังว่าแล้วตัวยังชิโลอยู่ท่าได้อย่างเลยกูก็ไม่รู้ผิดตัวจะแล้วไม่ดีสร အဲ့ဒီမှာဗာဖြစ်လို့စာတန်ကဝင်ပောက်ဖြစ်သွားတယ်ကျွန်တော်အမေတည်းမှာအဖေပေါ်မှာနှစ်ပောင်းမြတ်မှဆိုတာချီနှောင်ထားတယ်ခွင့်မလွတ်နိုင်တဲ့အရာကြီးကရှိနေတော့စာတန်ကဝင်လာပြီးတော့မှကျွန်တော်အမေကိုရော့ကောက်ပါအောင်မြောင်းမြောင်းဆိုတာနဲ့အဲ့ရထဲမှာလဲစီလိုက်တယ်ဒီကုလုံးယောင်နောက်ဆုံးဘလူးတမားတော်ရင်လည်းကုလည်းမရဘူးတိုင်းစည်းစံဝင်တဲ့ကုလည်းမရအင်္ဂလိပ်စံဝင်တယ်လည်းကုလည်းမရဘူးသမင်းဖြူပဲထိုင်စားနေရတယ်အယူထဲမှာစီထူရတယ်ဆွတ်ဒေါင်းတဲ့အခါဖရားဝင်းကျွန်တော်ကပေါ်ပြတယ် အမေအဖေကိုသူအမျိုးသားကိုခွင်မလို့ဘူးချိနောက်လာတယ်အဲ့ဒါကစရံရဲ့ခြေကုပ်စကံဖြစ်နေတယ်ဒါကြောင့်ခွင်လို့ဖို့လို့ရအမေကိုကောင်ဆလင်းလောက်ရတယ်အမေအဖေကိုခွင်လို့လိုက်ပါဆွတောင်းပေးလိုက်ပါချစ်လိုက်ပါပြန်ပေါင်းဖို့ပြောနေတာမဟုတ်တော့ခွင်လို့လိုက်ပါခွင်လို့ချင်းကအဖေအတွက်မဟုတ်အမေအတွက်ဖြစ်တယ်ကို့အတွက်ပဲဖြစ်တယ်ဖခင်ကအမေကိုချစ်တယ်အမေကိုခွင်လို့တယ်ဆိုတော့ခွင်လို့ချစ်စရာမကောင်းဘူးချစ်ချင်းစရာမကောင်းတဲ့အခြေအနေအမေကိုချစ်တာ ဒါကြောင့်အမေကလေဖခင်သမီးဖြစ်တဲ့ကြောင်းအဖေကိုခွင်လွတ်လိုက်ပါခွင်လွတ်လိုက်ပါဆွတ်တောင်းပစ်လိုက်ပါအမေတကယ်ပဲနှုတ်ခွက်တော်ဝင်ခံပြီးတော့အဖေကိုခွင်လွတ်ပေးလိုက်တဲ့အဖေတည်းသူဆွတ်တောင်းပေးတဲ့ခါမှာခွွင့်လို့ခြင်းဘိသိက်ကအမေပေါ်မှာရောက်လာတဲ့ခါမှာအဲ့ဒီအနာရောဂါကနေထားမြောက်သွားတယ်အာမင်ဒီနေ့အမေဟာလုံးဝကျန်းမာတဲ့အမေတယောက်ဖြစ်လာတယ်အဲ့ဒါကဘာလဲဆိုဆေးဆားလို့မဟုတ်ခွင်လွတ်လိုက်တာလူတယောက်ကိုခွင်လွတ်လိုက်တဲ့ခါမှာအဲ့ဒီဘိသိက်ကတကိုးတော်ကဆင်းသက်လာပြီးတော့မှ ဆရာကသူထိတ်ထားတဲ့ယောဂါရဲ့အလုံးကိုပြန်ယူသွားရတယ်။ဒါတော့ဒီနေ့ခြေတော်ညုံကောင်အောင်တင်ဘု తు ကိုခွွင့်မလွတ်နိုင်ဘူးလေဘု తు ကိုချီထားလေဒီကနေ့ခရစ်တော်မြေတားနဲ့ခွွင့်လွတ်လိုက်ပါခွွင့်လွတ်ခြင်းကတင်းတွက်လွတ်မြောက်ခြင်းဖြစ်တယ်ခွွင့်လွတ်ခြင်းကတင်းတွက်ကျမ်းမာခြင်းဖြစ်ပါတယ်အဲ့ဒီလူတွက်မဟုတ်ဘဲကိုယ်တွက်ပဲဖြစ်တယ်တခင်ရွှေကကားနေပေါ်မှာသူ့ကိုတင်တတ်တဲ့လူတွေကိုမြေတားနဲ့ကြည့်ပြီးတော့မှအဖဖရားခင်တို့အဖြစ်ကိုခွွင့်လွတ်တော်မူပါ သူရောမတိလို့လောက်တာဖြစ်တယ် hallelujah အဲ့ဒီဟာကိုကြားတဲ့လူကပြောင်းလဲတယ်ဓမြကြီးပြောင်းလဲတယ်အောက်ကတက်မှုလည်းပြောင်းလဲတယ်တတိယပံတမျိုးလုံးကသူခဲနဲ့ပေါက်တဲ့အခါမှာပေါက်တဲ့အခါမှာသွေးတွေထွက်လေအဲ့ဒါဒူးထောက်ပြီးတော့သူဆွတ်တောင်းပေးတယ်ကားနိုင်ဘောတခင်ဆွတ်တောင်းခြင်းတဲ့အထူးတူပဲအဖသူရောမတိလို့လောက်တာဖြစ်တယ်သူရုပ်ကိုခွန့်လောက်ပါလို့ဒီလိုဆွတ်တောင်းခဲ့တယ်ဘာကြောင့်လဲခရစ်တော်ရဲ့နှလုံးသားကိုသူရထားတာလေခရစ်တော်ရဲ့စိတ်ဝိညာဉ်ကိုရထားတဲ့အခါမှာဖိလိပိဩရာဇာခံကြီးနေ့ငွေ6ခုနဲ့ရဆိုရင်ယေရှုခရစ်တော်ရှိတော်စိတ်တော်သင်တို့အထင်၌ ရှိစေချာတော့ဒီနေ့ကျွန်တော်တို့ကဘာသူစိတ်နေနေသွားနေခရစ်တော်ရဲ့စိတ်တော်နဲ့သွားနေတာဖြစ်တဲ့ခရစ်တော်ရဲ့စိတ်တော်ကျွန်တော် login ပုံထောင်ကိုကျွန်တော်ဆောင်းလို့မရဘူး။ဖျားတာသမိတွေဖြစ်တယ်။ hallelujah ကျွန်တော်တို့အထက်ကနေအဲ့ဒီ love တွေစီစဉ်ဖို့လို့လဲ share လုပ်ဖို့လို့လဲရှိပီးတာရှိပီးတာရှိပီးတာကျွန်တော်ဒီနေ့ အပြစ်ကိုလွတ်တယ်ဒီနေ့ကျွန်တော်တို့လည်းအလုံးအပြစ်လွတ်ခြင်းခံရပြီးဖြစ်တယ်အပြစ်သားတွေမဟုတ်တော့တော့ဒီနေ့ကျွန်တော်တို့ဆုတောင်းတဲ့ခါမှာအပြစ်သားလို့ဆုမတောင်းမှနဲ့ဖျားသားလို့ဆုတောင်းပါတကယ်ကျွန်တော်တို့ဘုရားသခင်မျက်မှောက်တော်ရဲ့လားတဲ့ခါတရားခံလို့လာနေတာအပြစ်သားလို့လာတဲ့ခါဘုရားစိတ်မကောင်းဘုရားကကျွန်တော်တို့ကိုအဲ့လိုမှမမြင်တာတက္ကစီရှုအသွေးတော်အဖြစ်ဖြောက်မှတော်သူလိုပဲမြင်တာလေကျွန်တော်တို့အရေးကုံလဲပေးလိုက်ပြီလေအဝစ်စားလည်းလဲပေးလိုက်ပြီအကုံလဲပေးလိုက်ပြီဒါပေမဲ့ကျွန်တော်တို့ဘုရားမျက်မှောက်တော်ရဲ့လားခါမှာကြောက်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 နဲ့တရားခံလို့လာတယ်ဒါမဟုတ်ဘူး ဖះကျွန်တော်တရားခံလုံးဝမမြင်တာဖះသားလူပဲမြင်နေဖြောင်းမှတ်တော့သူလူပဲမြင်နေတာဖြစ်တယ်တော့ငါ့ตาမင်းအဖြစ်ကိုငါလွတ်တယ်ပြီးတဲ့ခါမှာเจ้ามาบาပြောလေသူရဲ့အနာယောဂအောင်ငိမ့်စေတယ် तू ဘာကြောင့်လက်ချေတင်းနေသည်လဲဘာကြောင့်ယောဂာဖြစ်နေလဲအဲ့ဒီရဲ့ယောဂာဖြစ်ရခြင်းရဲ့စစ်မြစ်ကိုသခင်ရှုမျှမြင်နေအဲ့ဒါအပြည့်အเจ้าပဲဖြစ်တယ် တကယ်တော့တခင်ရှော့ပိုင်ရင်လို့ဆိုအပစ်ကိုအရင်ကလော်ထုတ်တယ်အပစ်လွတ်ချင်းရဲ့နောက်မှာဘာဖြစ်လို့ဆိုចမ်းမချင်းကပါလာတယ်ចမ်းမချင်းကထိုက်လာတယ်เนาะလူတယောက်ရဲ့လက်သေးကြားထဲမှာအစူးဝင်နေဆိုကြပါစို့သို့မဟုတ်ကျွန်တော်တို့ခန္ဓာထဲမှာជីဆံရှိတယ်ဒါဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲအဲ့ဒီជីဆံထုတ်ရမယ်เนาะအဲ့ဒီสู้ကိုထုတ်ဖို့လိုတယ်สู้မထုတ်ခင်ဘူးជីဆံမထုတ်ခင်ဆိုရင်တော့ကျွန်တော်တို့သက်သာမှာမဟုတ်ယောဂပြောင်းမှာမဟုတ် ဒါပေမဲ့ကျွန်တော်တို့ကအားနာတော့ဆံဝင်ကိုတောင်းဆိုတယ်ကျစ်ပြည့်လက်သေးကြတွေကအဆူးကိုမထုတ်ပါနဲ့ကြီးစံအောင်မထုတ်ပါနဲ့တက်တာအောင်စိတ်ထိုးပေးပါပါတီလေးလိန်ပေးပါစီးလေးထည့်ပေးပါလို့တောင်းဆိုရင်းနဲ့ဆံဝင်ကလှုပ်ပေးမှာပဲတင်းကိုမော်ဖင်းဖြစ်ဖြစ်တခုခုအကက်ကဲပြောင်းစေးတခုထိုးထိုင်လိုက်မယ်တဲ့အဲ့ဒီအစေးအချိန်နဲ့တင်းအိမ်ပြောင်းသွားမယ်တက်တာမယ်ဒါပေမဲ့စေးအချိန်ပြေသွားရင်တော့အဲ့ဒီယောဂပြန်ထလာမှာပဲဘာကြောင့်လဲဆိုအထဲမှာကြီးစံနဲ့အဆူးရှိတဲ့အတွက်ကြောင့်မလို့ တတိယရတာတခါတော့အဲ့ဒီအထဲမှာစိုက်ဝင်နေတဲ့ကြည်စာနဲ့ဆူးကိုထုတ်လိုက်ရင်တော့ခဏတော့နာတယ်ဒါပေမဲ့ဒါကယောဂပြောက်ဖို့ဖြစ်တယ်အာမင်ဒါတခ ình ရှုဒီနေ့လုတ်သွားတဲ့အရာအဲ့ဒါပဲသူတို့ကစေးလာခုတော့ယောဂပြောက်ဖို့လားဒါပေမဲ့တခ ình ရှုယောဂအရင်ပဲမပြောက်လိုက်ဘူးအထဲမှာစိုက်ဝင်နေတဲ့ဒီကြိမ်ချင်းဖြစ်စီတဲ့ချိန်စာဖြစ်စီတဲ့အပစ်ဆိုတဲ့အရာကိုအဲ့ဒီဆူးကိုတခ ình ရှုအရင်ဆွဲထုတ်လိုက်တာဆွဲထုတ်လိုက်ပြီးတဲ့ခါကျမှတွမ်းဆိုရုံးမှကျမ်းမချင်းကိုပြေးလိုက်တာ the deliverance ပဲလွတ်မြောက်ခြင်းပဲတော့ဒီနေ့ကျွန်တော်တို့ဘုရားကကျွန်တော်တို့အားလုံးလှုပ်ထားပေးပြီးသားဖြစ်တယ်အာမင်ဒီနေ့ကျွန်တော်တို့ယှထားတဲ့ယေရှုခရစ်ဟာเจ้าမာရီယေရှုဖြစ်တယ်เจ้าမာရီယေရှုဖြစ်တယ်ကျွန်တော်တို့ထဲမှာဝိညာဉ်တော်အဖြစ်ခြင်းဝတ်တယ်ခြင်းဝတ်တဲ့ဝိညာဉ်တော်မှာလဲဘာရောက်အောင်မရှိဘူး တကယ်ရှုမှာတွေ့တူယောဂရှိလားစီဂျူယောဂရှိလားလိဗနာယောဂရှိလားကင်ဆာယောဂရှိလားကောင်းကြဲ့တဲ့ယောဂရှိလားလိဖြတ်တဲ့ယောဂရှိလားပိုလီယိုယောဂရှိလားသင်လက်ချစ်တော့ဘုရားတက်တက်ကျွန်တော်တို့ကတက်တက်မဟုတ်အဲ့ဒီကျန်းမာရေးအရှင်ကဒီနေ့ကျွန်တော်ထဲမှာခင်းဝင်နေတာ တဲ့ဒီနေ့ကျွန်တော်ပြောချင်တယ်အဲ့ဒီချမ်းမာတဲ့ယေရှုကကျွန်တော်တို့ထဲမှာ keting ဝိတဲ့အတွက်ကြောင့်မလို့ဒီနေ့ကျွန်တော်ကလုံးဝချမ်းမာသောသူဖြစ်တယ်အာမင်အာမင်လုံးဝချမ်းမာသောသူဖြစ်တယ်ဟာလေလုယားဟာလေလုယားဟာလေလုယားလက်ခုပ်တီးပြီးချီးမွှမ်းရအောင်ပေးရလူပြောလိုက်သင်ကလုံးဝချမ်းမာသောသူဖြစ်တယ်လို့ပြောလိုက်ဘာကြောင့်လဲဆိုတော့ချမ်းမာတဲ့ယေရှုသင်ထဲမှာရှိလို့ဖြစ်တယ်လို့ပြောလိုက်အာမင်ဟာလေလုယား นี่ของา29ขอไลสวยเอาไลဝင်ไขเอานกบัดดอเนาะลูมิสีกาคริสตอร์ไนท์ชื่อเลยอติปุเปญทรัตวะภิห้างดอยารุติเปียงแลอยู่ขัดติ้งดอยารุติอสิผิจายิอติผิจายิอสิผิจายิอเมนเอินนกบัดดอดินี่ทรีทเมนท์อยู่อ่ะจ้ํามาจีนตั่วเบียวล่ะเต็งหาคริสตอร์แท้มาชื่อเลย ခရစ်တ <c oughs> ေ <ator il> ာ်ကလေးတင့်အแทအမှားရှိပါတယ်တောင်းယောတင်ဟာလေးအသစ်ဖြစ်တယ်ဟာလေလုယဘာအသစ်ဖြစ်တာလေးတင့်အแทအမှားရှိလေးကလီစာတွေအားလုံးအသစ်ဖြစ်တယ်တဲ့ကလီစာတွေအားလုံးအသစ်ဖြစ်ပြီတင်းခုထိုင်နေနဲ့စဉ်းစားရေးတင့်ကလီစာတွေဘာလေးလဲဆရာရှိလဲဘာမကောင်းတာရှိလဲကျွန်တော်အကုန်လဲပြွားပြီကျွန်တော်အခုအစုတ်အသစ်ပဲ ຫນလုံးອະທິດပဲຈောက်ກະອະທິດပဲອີບຍາອະທິດອະຖວຍອະທິດຫນຶ່ງလုံးອະທິດອາຫນຶ່ງလုံးແລະລົງອະທິດແຖລະນະວ່າຊို့ເຈຫນໍເຈຫນໍຫນູຍົວຫນຶ່ງလုံးບໍ່ກ່ອນເນາະເຈຫນໍຫນູຍົວແຕ່ແຕມຽມານນີ້ປ្លင်းຜິນລောက်ຊິເຈຫນໍແລ້ແຕ່ອາມາເບ້ຍແຕ່ບໍ່ແຕ່ມະລາສຶກສາແຫຼະຫາແຕ່ລົງບໍ່ຖືກດັ່ງຊို့ບໍ່ລົງຫມໍແລຫນຶ່ງລົງແລມເບືໂລແລມມະລຄຣິດໂດນາຍງາອະທິດຜິດບີ້ မြေလုံးကိုအကင်လို့တခင်ရွှေနာမ၌ငါမျက်လုံးအစ်ပြပြီတခင်ရွှေနာမ၌ငါမျက်လုံးအစ်ပြဖြစ်ပြီတခင်ရွှေခရတော်နာမ၌ငါမျက်လုံးအစ်ပြပြပြီးတော့၉ဘတ်တော်ဝန်ခံပြီးတော့မှအဲ့ညာမှာလက်တင်တယ်ကောင်းကြီးပြတဲ့ဝန်ခံတယ်ဒီနေ့ကျွန်တော်အသက်၄၀ပြည့်တော့မယ်ဘာမျိုးမှမတက်စီအောင်နောက် level တော့မတက်မှာမဟုတ်ဘူး belt တော့မတက်ဘူးအမိတ်ပေးထားတယ်မြေလုံးမျက်မှန်တက်စီအောင်မလို့မဟုတ်ရှေအသက်190နော်မြေလုံးမမုံသေးလို့ကျမ်းစာမှာပြောထားတယ် hallelujah အဲ့တော့၉ဘတ်တော်ပဲကျွန်တော် DNA ပြောင်းလိုက်ပြီဒီကောင်းစင်းပြောင်းလိုက်ပြီ ကျွန်တော်မျိုးရိုးတကောင်စင်းတဲ့အကျောထွက်လိုက်တာမထွက်လို့မရဘူးကျွန်တော်မျိုးရိုးကဗားအမူတွေပြီးခဲ့လဲဆိုတော့ကျွန်တော်အိမ်အမူတွေလည်းမပေးဘူးကားအမူတွေလည်းမပေးဘူးပက်စာအမူတွေလည်းမပေးဘူးကျွန်တော်ရလိုက်တဲ့အမူကယောဂအမူကြီးပဲဖြစ်နေတယ်အစာအိမ်ကင်ဆာရှိတယ်နှလုံးယောဂရှိတယ်ခြေဖက်နာရှိတယ်တွေးတွို့ရှိတယ်မျက်လုံးမုံနေတခါလေလက်ကောင်အောင်ထွက်ချင်လိုက်သေးတယ်ဒီတကောင်စင်းပြောင်းလိုက်ပြီဘုသတကောင်စင်းနေမှဆိုတော့သခင်ယေရှုရဲ့တကောင်စင်းနဲ့ရောက်သွားပြီဟာလေလူးယာသခင်ယေရှုရဲ့တကောင်စင်းနဲ့မှာဗားယောဂမှာ မရှိပါဘူးကျွန်တော်တို့အားလုံးအာတူဘိုင်ရောက်ဘူးလားလူသိရင်တွားဘူးတဲ့အာတူဘိုင်သွားတဲ့ခါကျွန်တော်တို့သိချင်းတဲ့ဆက်ဆုတဲ့အရာတခုရှိတယ်အဲ့ဒါဘာလဲဆိုကျွန်တော်အရင်သိချင်းတဲ့ရောက်ပြီဆိုတော့ကျွန်တော်သိချင်းတဲ့အရာတခုကဘာလဲဆိုတော့ဟေးဟေးဘာယောဂကနေသေတာလဲဘာယောဂနဲ့သေရလဲကျွန်တော်တို့ခုခုကိုပြန်မရအောင်ဟေးငါတို့လည်းဘာယောဂနဲ့သေရင်ငေါမလဲဘာယောဂကြိုက်လဲအခုတည်းကနေနည်းနည်းစာရန်ပြုစုထားပါလားတက်တောင့်တက်တာပြင်မဲ့ယောဂတခုခုပေါ့ ကျွန်တော်ကတော့ဒီဒီယုံကြည်ခြင်းနဲ့ပြောတယ်နေ့တိုင်းဝင်ခံတယ်ငါကျွန်တော်တရက်သေးမှန်တယ်မှန်တယ်ဒါပေမဲ့စေတာမှန်တယ်ဒါပေမဲ့ဘာယောဂါတော့မှမရှိဘူးဘာယောဂါမှမရှိပဲနဲ့ကောင်းကင်ပုံသွမ်းမယ်ယောဂါမရှိအခုလည်းမရှိဘူးကျမ်းမာရေးလိုက်စားနေလို့ကျမ်းမာနေတာမဟုတ်တော့ကျမ်းမာတဲ့အရှင်နဲ့နေ့တိုင်းသွားလို့ဖြစ်တယ်ကျမ်းမာတဲ့အရှင်ကကျွန်တော်မိသားစုတွေမှာရှိတယ် ဒါကျွန်တော်ဇီနီတလည်းချမ်းမာတယ်ကျွန်တော်သာလည်းချမ်းမာတယ်ကျွန်တော်သမိလည်းချမ်းမာတယ် why ဘာကြောင့်လဲချမ်းမာတဲ့အရှင်ယေရှုသမတော်ကကျွန်တော်ရဲ့ family တောက်တာပဲကျွန်တော်မိသားစုတွေမှာအချိန်ပြည့်ရှိတယ်ဒါကြောင့်အတခါမှစဉ်းစားရစီမလို့နေ့တိုင်းကြွေးကြော်တယ်ဝင့်ခမ်းနဲ့ချေတော့ချူမတယ်လက်ပေါ်ကခေါင်းပေါ်မှာလက်တင်ပြီးတော့ငါချမ်းမတော့သူဖြစ်တယ်ခရစ်တော်ကားတိုင်းပေါ်မှာငါတွေ့အလုံးလှုပ်ပေးပြီးပြီအခုဖြစ်နေတဲ့အရာတွေကအယိတ်တွေပဲဖြစ်တယ်အယိတ်ဆိုတာအတုပဲအစ်စ်ကကားတိုင်းပေါ်မှာပြီးသွားပြီတန်ချက်တော်အားဖြင့်သင်တို့ရဲ့အနာရောဂါရှိသမျှ ပြောက်ပြီးဟာလေလုယ။အဲ့ဒါနှုတ်ကပတ်တော်ပဲ။အဲ့ဒါအဲ့ Treatment ကိုပဲယူရမယ်။လူတွေကဘသူပဲပြောပြောပြောနေတဲ့အပေါ်မှာကျွန်တော်တို့အသင်းရှင်ဖျားဆကားကဘာပြောသလဲ။ရှံဘောလုကတမန်တော်ဝုဒုခမ်းကြီး28မှာလူရိုင်းနေနေတဲ့အကျုံးကိုသူတင်မောပြက်ပြီးယောက်သွားတဲ့ခါမှာသူ့ကိုໝွေไก่လိုက်တာ။ໝွေซูไก่လိုက်တာ။လူရိုင်းနေကကြိပြီးတော့မဘာပြောလဲဆိုတော့ Hey ငါတို့ဘာမှလှုပ်ရှားမလို့ဒီလူကမကြင်တကုလုံးရောင်းမယ်ပြီးသိမ်းမယ်လို့ပြောတယ်။ တကူလုံးရောင်းမယ်ပြင်းသေမယ်ဘာပြောဆိုကိုက်တဲ့ໝွေကို바ໝွေไก่လဲဆိုတော့လူย้ายเนี่ยកောင်းទិတယ်ไอ้ໝွေចောင်းកောင်းទិတယ်အထွဋ်ចំရှိတယ်ရှင်ဘောလူလဲចោပါတယ်ဒါပေမဲ့ចမ်းစာမှာချိအခါရှင်ဘောလူဟာသူတို့ပြောတယ်လူတကူလုံးလဲမရအောင်သေလဲမသေဘူးไอ้ไก่တဲ့ໝွေတော့အံ့ဩသွားတယ်ไก่တဲ့ໝွေတော့အံ့ဩသွားတယ် ဒီမူေကဲ့အတူတူလုံးရောက်မယ်ပြီးသိေမှတကယ်ဖြစ်ရမှာအခက်ဆက်ဆက်ကဒီလိုပဲဖြစ်ခဲ့တာဒါပေမဲ့ရှင်ဘောလူကိုသွားခိုက်တဲ့ခါကြောင်မှတကိုယ်လုံးလည်းမရောက်ဘူးသိလေမသေးဘူးဟာလေလွတ်ယာဖခင်ရဲ့အကွယ်ခါခြင်းတို့မှရှိနေတယ်ဒါကြောင့်ကျဆွန်မှာယုံကြည်သူတို့ပြန်တော့နမိတ်လက္ခဏာမူကငါးအင်းနာမကိုအမေပြေနေဆိုးတကူနင်ထုတ်သိစေတတ်တဲ့အစိတ်တောက်တွေဆိုင်ဘေးဥပါနဲ့ခင်းမယ်မွေတို့ကိုဖမ်းနိုင်ကြလက်တန်းဒါကတိတော်ပဲဘုရားသားသမီးတွေတို့ ကျွန်တော်တာနာပြူစီယာဖြစ်တဲ့အင်္ဂလီးအေဝီလီစီယာဖြစ်တဲ့ကောင်မနေရရာတိုင်းသွားတယ်တချို့နေရာမှာသူများကျွေးတာတွေကျွန်တော်တို့စားခဲ့ရတဲ့အချိန်တွေရှိတယ်မယုံကြည်သူတွေတချို့လည်းအစိတ်ခတ်တာကကျွန်တော်တို့ပြူစားတာအထက်ကအွန်လိုင်းနေနဲ့လုပ်ခဲ့တဲ့နေရာကြီးလဲကျွန်တော်ရောက်ခဲ့တယ်ရန်သူနယ်မြေထဲကိုသွားတာကျွေးတာစားတာပဲကျေးဇူးတော်ကြီးမွန်းနဲ့ယေရှုခရတော်နာမနဲ့ကောင်းချီးပေးတာအသွေးတော်နဲ့လွမ်းချုံပြီးတော့မှစားပလိုက်တာပဲဘာမှမဖြစ်ဘူးတို့တော်တော်မှအံ့ဩတယ်နောက်ဆုံးအိမ်ထိလိုက်လာတယ်ဆရာတို့ဘာမှမဖြစ်လို့ဘာမှမဖြစ်ဘာဖြစ်လို့လဲကျွန်တော်တို့ဒီလိုလိုလှုပ်တာကျွန်တော်လန့်သွားတယ်စပင်းတွေပဲထောင်းသွားတယ် ပြေအောင်ခြတာတေအောင်ခြတာအမြုပ်ထအောင်လုပ်တာအပြန်ခီးစဲမှာပေါက်ရွက်ကိုလဲအောင်လုပ်တာတပားဖြစ်ဟောနှုတ်ကိုပါတော့မှပြောထားပြီးသားတေစီတက်တဲ့အစိတ်တော့နေဆိုင်လေဘယ်ယူမနဲ့ကင်းမယ်လို့ဖခင်ကပြောထားပြီးသားအဲ့လိုအစိတ်ထက်ထားတယ်အဲ့လိုလုတ်ထားမှအစာရည်ကသိနေတော့ပဲစားမလဲဟုတ်တယ်မလားဒီလိုပြောလို့ကျွန်တော်တို့ကဟာယုံကြည်ခြင်းရှိတယ်ကွာဆိုတော့ကြွက်စေးတွေထားတော့ဘူးပြောနေရတာမဟုတ်ဘူးတိတ်ဘောခုံချဖို့ပြောနေရတာမဟုတ်ဘူး มัวมาไปเปล่าเนี่ยมอตะเกะไม่ตอดตะสะตูเนี่ยก็ลุกขึ้นเองหรอกมาพญาไอ้ขวยกาเจนเนี่ยมาฉินี่เลยสุราก็บอกเจนน่ะบาถ้าอย่างชิมมอลูอ่ะไม่ไกด์เดะโกลงแล้วไม่อยากวุเตยแล้วไม่ดีบาดาวดูจ้าบาเลยลูกอ่ะเลยจ้างน่ะเจนหมดมาตั๊วอ่ะเนาะอุ้มมาเสียวันตกก็เฮ้ยเมดิ6รอบด้วยมาเตยเมลูกบอกจี้บาล่ะไอ้ลูนารู้พิษเมเลยทินเลยลูนาเนี่ยตะกั่วมีทาสุวินีอาลู ตัวนั้นแล้วซะไปสิ้นซะတော့มั้ยงาดี6หล่าด้วยมาดีย่าတော့มั้ยซะไปวินคันไปเออตัวว่าบาซะสิ้นซะဆိုแล้วตัวเยอะล้องนี่ตัว見ลามั้ยตัวอค้องนี่ตัว見ลามั้ยมีทาวซุเนี่ยคွဲย่าတော့มั้ยลาจี้ได้ลูกเนี่ยก็เลยบลูบอกเฮ้ยทวาจี้อ่ะดูไม่เต็มนี้ทวาจี้อ่ะลาจี้ได้คําอ๋อเตยတော့มาบาล่ะสุดจะเสกติเนี่ยลาจี้จ๋าโกก็ด่าหูวินคันไล่ดีไทม์แม้ผิดทวาดาเบ้ မဟုတ်ဘူးကျွန်တော်နှုတ်ကပတ်တော်ဝင့်ခံရမလဲငါချမ်းသာတော့သူဖြစ်တယ် hallelujah သူများတွေကဆရာဝင်နေအတွေ့အကြုံရှိတဲ့လူတွေကဘယ်သူတွေကဘာပဲပြောပြောအဲ့ဒါဖះယဇ်ကားမဟုတ်ဘူးဖះယဇ်ကားကပြောတယ်ငါဟာခွတ်တော်လော်ဝါကတိုင်ပေါ်ခန်းခဲတော်ဒန်ချက်တော်အဖြစ်ယောဂပြောက်ပြီဒါနှုတ်ကပတ်တော်ပဲအဲ့ဒီပုံမှာပြန်သွားရမယ်အဲ့ဒီပုံမှာပြန်သွားရမယ်ကျွန်တော်မျိုးသမီးကကချင်မျိုးသမီးဖြစ်တဲ့အတွက်ကြောင့်မလို့အယဉ်ကိုမချမ်းမာတဲ့အမျိုးသမီးတယောက်ကိုယှတာတာပါ လူပြူအပြူပေါ်မှာတော့အရန်ကျမ်းမတူလို့ပဲယူလဲယူရကျွန်တော်ပဲနှိပ်ပြီးနေရတယ်နှိပ်ပြီးတာမရဘူးကချင်းဗတိောက်ပါလမ်းမြေကျေးဇူးပြည့်လက်ထောင်ပြပါကချင်းလိုမျိုးရှိလားရတော့မထောင်လေးရပါတယ်နည်းနည်းအတင်းအုပ်ရှင်လို့ပါဆိုတော့ကချင်းနေမှာတခါသနာဆရာကောင်းလာတခါရှိတယ်အကျိန်ဇာလို့ပဲပြောရမလားအမွေခံရမယ့်ပြောရမလားမသိအဲကလေးတွေလीငငယ်လေးတွေကတို့မက်ကလောင်ချစ်တဲ့ကိစ္စတွေဒီဇာဆွဲတာလीအသားတွေကိုကုတ်တာလीဖဲ့တာလीနိုးစီွက်တွေနဲ့ချစ်တာ ဆိုရန်စလားเสียก็มาเลยเนาะတကယ်ကိုအခုချိန်นี้လုံနေရတယ်အဲ့ဒါမလုံလို့မရအောင်ဆိုတော့ကျွန်တော်မျိုးသမီးလည်းနှစ်30လုံလို့အလိုလောက်ခဲ့ရတယ်ဒီတိတော့လုံဆရာမလို့တော့လွတ်မြောက်သွားပြီဒါခါကြမျက်ຫນာကြီးခြေလိုက်တော့အရန်ချိုးပြီးတော့လှအင်းอยู่หลามပြီးနှောက်ကြောကိုခြေလိုက်ခါဝက်คောက်လို့လို့ပဲထူထူကြီးပါလို့ဆိုတော့နို့ sugar တင်น่ะနှစ်ပေါင်းပျော်ချစ်ခဲ့တာလေဘာလာဖရဲကိုပူစော်ခဲ့တဲ့ပုံအကွက်တွေလို့လာ ကျမ်းစာမှာပါတော့ဘာလာဖျောက်ကိုကိုရတာအဲ့လိုလှုပ်တာအသားကိုလေပူစောတာချစ်တာကုတ်တာဖဲ့တာအဲ့ဒါဂျိန်စာပဲဒီနေ့ခရစ်တော်ရဲ့ဒံချက်တော်အဖေလွတ်မြောက်ပါတယ် hallelujah ဘယ်သူမှတော့ဒီလိုလို့မလှုပ်ချင်ဘူးဒါရိုးရအစင်လာကြီးတစ်ခုဖြစ်တော့ငငယ်လေးတွေထဲ့ပစ်လိုက်တာဒီနေ့တစ်ချိန်ကြီးဆက်သိန်းသွားတယ်အဲ့ဒါကြီးကိုဒီနေ့ကျွန်တော်မျိုးတို့မြင်ရအဲ့ဒီဟာနေလဲလွတ်မြောက်လာတယ်တလမှရက်30မှာ20လုံးအဲ့ရတုံးမှာလဲနေတယ်ဒီကနေ့လုံးဝကျမ်းမာတယ်သူဖြစ်လာတယ်ဘာဖြစ်လို့လဲဆိုခရစ်တော်အဖေဖြစ်တယ် ခရစ်တော်ကလော်ဝါကတိုင်မှာဒါကြီးလုတ်ခဲ့ပြီးပြီဆိုတော့ယုံကြည်ခြင်းနဲ့ဝင်ခံတဲ့စားတုံးနဲ့ထရီမန့်ယူတယ်ကျွေးကြတယ်အဲ့ဒီပုံမှာနိမိတ်လက္ခဏာဖြစ်လာလာပဲမဟုတ်ဘူးသူကဆေးကန်းကိုချောင်းပေါက်မတဲ့သွားတယ်သွားတော်လူလာသွားတော်လူလာခရစ်ရန်နေလူလို့ဆံဝင်နေချမ်းသာကုန်ပြီရက်ရောသလားမင်းမင်းရဲ့အဲ့ဒီနေရာမှာတော့ရှားပါးတဲ့အရှင်ကျွန်တော်တို့အိမ်ထဲမှာရှိပါတယ်ဟာလေလုယာကျွန်တော်တို့လည်းတူရှိတယ်တဲ့ကြောင့်သင်ရဲ့ယုံကြည်ခြင်းတစ်ခုပဲလိုပါတယ်သင်ကအဲ့ဒီနှုတ်ကပါတော်မှာတကယ်ယုံတယ်ဆိုလက်တွေ့အသက်ရှင်ကြည့်ပါ Amen hallelujah သာသမီပေါ်မှာလက်တင်မှာကို့ပေါ်မှာကောင်းပေါ်မှာလက်တင်မှာကို့ရဲ့စင်းနီးပေါ်မှာလက်တင်မှာလက်တင်နဲ့ပေါ်မှာဘုရားကအနာရောဂါကိုငြိမ်းတာပဲသင်ကယုံကြည်ခြင်းရှိတယ်ပြောရတော့လက်တော်မှာမတင်ဘူးဆိုရင်ဘုရားအလုပ်လုပ်လို့မရဘူး Amen ဒါကြောင့်သင်လက်တင်လိုက်ပါနေ့တိုင်းကျတော့ကိုကောင်းပေါ်ကိုလက်တင်ပြီးကောင်းကြီးပေးတယ်ငါချမ်းသာတော့သူဖြစ်တယ်ဥညေတော်စင်သက်တယ်ကျွန်တော်ဝေခန်တဲ့အချိန်ဘုရားအသစ်ဖန်ဆင်းပေးတယ် Amen hallelujah โอเคကျွန်တော်အားလုံးသူတို့မတည့်ရအောင်နော် When you know, sin's do the cool love, the some have go through, she's got your baby. you My i When you know, i can't in front of When you know,